ဒီနေ့ကတော့ကျွန်တော်သင်ကန်းကျုံဆောင်ဟောင်းမှာရှိရဲ့ MK ဆန်ဆောင်ရှုံးရုံးဖွင့်ပွဲလေးကိုသွားမှာဖြစ်ပါတယ်။အခုတော့ကပေါ်ရောက်ပါပြီ။ဆိုင်အောင်ရောက်တော့ဆိုင်က MD အမနဲ့လည်းစကားရေးအများကြီးပြောပြခဲ့ပါတယ်။မိုဘိုင်းကင်းဆိုင်တွေကို2000ခုနှစ်ထဲကဖွင့်လာတာဆိုတော့တော်တော်ကိုကြာနေပါပြီ။ပြီးတော့ကျွန်တော် MC တောင်ကအခဏဝင်လုပ်လိုက်ပါသေးတယ်။ MK ဆန်ဆောင်ရှုံးရုံးဖွင့်ပွဲလက်ဆောင်လေးရတဲ့အပြင်ကော်ဖီဘူးလေးပါရလို့ကျွန်တော်ကကော်ဖီတောက်ပြီးပေါ်လာနဲ့ခဏလောက်တော်ကီဖုတ်လိုက်တယ်။ပြီးတော့အခုမိုဘိုင်းဂိမ်းမှာ Z Flip 5နဲ့ Z Fold 5ကို pre-order တင်မယ်ဆိုလို့ရှိရင်9သိန်းကျော်တန်ဖိုးရှိတဲ့လက်ဆောင်လေးလည်းရအောင်ပါပါတဲ့။မိုဘိုင်းဂိမ်းမှာဖုန်း brand တွေမျိုးစုံအပြင် electronic ပစ္စည်းလည်းတော်တော်များများရပါတယ်။အဲ့ဒါနဲ့ခဏနေတော့ကျွန်တော်မီဒီယာနဲ့ရိုက်ကွေးလို့ဟိုတိုင်ပင်ပြီးတော့အစာပြီးရိုက်ကြတယ်ကျဲလို့လည်းပြီးပြီးပွဲရလို့ပြီးသွားပြီဆိုတော့ကျွန်တော်လည်းပြန်လိုက်ပါအောင်မယ်အားလုံးပဲတက်တာပါ